ကောင်းတစည်းဝယ်လို့ရှိရင်ကောင်းဝယ်တဲ့လူတွေပါတီဆေးရမလဲဆိုတော့အယူအဆကောင်းမကောင်းဆိုတော့ဆက်ဖုန်းပေါ်နဲ့စသည်တို့ပတ်လဲကောင်းမကောင်းဘော်ဒီကောင်းမကောင်းကြည့်ရမယ်မှန်စပော့တွေအကြောင်းရှိမရှိအကုန်ဆေးရမှာဖြစ်ပါတယ်ဘော်ဒီကြမ်းခင်းတွေဆွေးမဆွေးလဲရမှာရှိမရှိကြည့်ရပါမယ်အင်ဂျင်ကောင်းမကောင်းကြည့်ရမယ်တိုင်ခွက်သတိပေးမိစသဖြင့်မှန်မှန်ဟုတ်မဟုတ်ပုံမှန်အလုံးလုံးလို့ကြည့်ရမှာပဲဒီမှာအောက်ပိုင်းလည်းကြည့်ရမှာဖြစ်ပါတယ်ဂီယာချိန်တာပုံမှန်ဖြစ်မဖြစ်စသဖြင့်နောက်တစ်ချက်ကတော့ကဉ္ဏနာမှာရင်မပုံနေတာကအမျိုးသားတွေပါလေမှန်တာတွေကြည့်ရမှာဖြစ်ပါတယ်။ယခုပြောပြရမှာအရာတွေကိုဘယ်လိုကြည့်ရမလဲဆိုတော့ပြောပြသွားမှာဖြစ်ပါတယ်။ရိုးစစ်ကောင်းမကောင်းကတော့အရင်ဦးဆုံးရှိကပေါ်နဲ့ဖွင့်ရမှာဖြစ်ပါတယ်။ရှော့ဘားထိုင်ပတ်လည်းချက်စီတန်းနေရာကိုကြည့်ရမှာအချို့ကတွေကချက်စီတန်းထိုင်ပုံအောက်မှာရှိပါတယ်။ပုံမှန်ပြထားတဲ့အတိုင်းအချို့ညာတွေကတော့ပုံမှန်နေတာမဟုတ်ပဲတစ်ခုခုလွဲနေတာအစားတွေကိုချက်အောက်ပိုင်းယူစစ်စတဲ့ပြင်ကောင်းမကောင်းကိုကြည့်ရမှာဖြစ်ပါတယ်။ရင်းမှန်မှကညာတွေကိုမစစ်ဘူးဆိုရင်ရေဝိုင်ပါကာဘာဖုံးကိုဖြုတ်ပြီးတော့ကြည့်ရမှာဖြစ်ပါတယ်။ထိုင်ကုန်အောက်ဆိုရင်လည်းထိုင်ကုန်အောက်ကျန်းကြီးကိုဖြုတ်ပြီးကြည့်ရမှာဖြစ်ပါတယ်။နောက်တစ်ချက်ကတော့ body ကောင်းမကောင်းကြည့်ရမယ်။ဘယ်လိုကြည့်ရမလဲဆိုတော့အင်းဆုံးဆယ်ပြီးအကွာလောက်နေ body ရဲ့အကျော်ပုံမှန်ဟုတ်မဟုတ်စောင်းနေတာရွေးနေတာရှိပြီးကြည့်ရမှာဖြစ်ပါတယ်။ဒီ body နဲ့အနံ့ကိုလက်ညှိုးလက်ခင်းနဲ့တောက်ပြီးတော့ကြည့်ရမှာဖြစ်ပါတယ်။ပတ်တီထူနေလားတစ်သားပုံတစ်ခုခောက်နေလို့တပုတ်ပုတ်ဖြစ်နေတော့ထိခိုက်တာပြီးပြင်လာပြီးဆိုတော့ទីနိုင်မှာဖြစ်ပါတယ်။နောက်တစ်ခုကကားဘက်မှန်ကအစအမှန်အကြည့်အပါဝင်မတ်စပော့အကြောင်းတွေရှိမှရှိဆက်ရမှာဖြစ်ပါတယ်။ဒါကတော့ကိုယ်တိုင်လက်ကြည့်တာလည်းသိရမှာဖြစ်ပါတယ်။အမေရောအကွက်လေးလေးရှိသလားဆိုတာဖြင့်အကြောင်းမရှိရင်အမှတ်တမဲ့မမြင်နိုင်ပါဘူး။တေချာစစ်ကြည့်ရမှာဖြစ်ပါတယ်။နောက်တစ်ခုက body changing swing ဆိုရင်ဒါကတော့အကင်းတစ်ခုကိုရှာပြီးတော့ဖွင့်လိုက်လန်လိုက်လို့ရှိရင်တော့ဒီလိုကူစင်ပေါ်တင်လို့ရတဲ့ဆင်အောင်ရေစေးကုန်လိုမျိုးမှာတင်လိုက်လို့ရှိရင်တော့body changing ကောင်းမကောင်းကြည့်နိုင်မှာဖြစ်ပါတယ်။နောက်တစ်ခါ engine ကောင်းမကောင်းပါလူတော်များတော့ engine ကောင်းမကောင်းပဲဆက်လို့ကြည့်တာမျိုးတွေရှိပါတယ်။မောင်းဆန်းကြည့်တာမျိုးတွေ။ဒါမီးခိုးမုန်းလို့ရှိရင် engine ကျပြီပေါ့နော်။ engine မကောင်းဘူး။ဒါကြောင့်အပေါ်ခွင့်အောက်ခွင့်လိုမလား။ compressor ရေးလဲအောင်ဘောရိုက်တန်တွေမီနီမီလာစတဲ့ပြင်စတာကိုကြည့်ရမှာဖြစ်ပါတယ်။နောက်တစ်ချက်ကတော့ဒိုင်ခွက်။ဒိုင်ခွက်မှာ CK မီကေပုံမှန်လုံးမလုံးကြည့်ရမှာဖြစ်ပါတယ်။နောက်တော့မှအချက်၃ချက်ပါမယ်။ပထမလဲတဲ့ချက်ကကက်ဆက် slick spot စသည်မီးပိုးတာရောမရောဒီရချက်ကတိုင်ခွဲမှာရှိတဲ့မီးတွေကိုကွန်ပျူတာပေါင်းနဲ့အခြားမီးရောက်မဲ့နေရာတွေကိုအကုန်လုံးမီးပို့မဖို့တတချက်ကဆက်နိုးတယ်။ဒုတိယအကြိမ်နဲ့တတချက်ချက်ကြမှာတိုင်ခွဲတော့မီးအကုန်လင်းရပါမယ်။အင်ဂျင်ချက်မီး၊ airbag မီး၊ battery ပုံ၊ engine wire ချက်မီး၊ EV ဆက်ချက်မီး။စသဖြင့်လိုလင်းလင်းအကုန်ကြည့်ရမှာဖြစ်ပါတယ်။မီးတစ်ခုမလင်းဘူးဆိုရင်တော့ဒါချွင်းချက်တစ်ခုရှိပြီးနိုင်ပြီဖြစ်ပါတယ်။နံပါတ်နောက်တစ်ချက်ကတော့အောက်ပိုင်းကောင်းမကောင်းဒီဟာချင်းပုံမှန်မှန်ဒါရောစစ်စရာအပိုင်းကအောက်ပိုင်းဆက်ရတာလွယ်ပါတယ်ဒီလို30 40လောက်မောင်းကြီးလန်ဒီပါဒီပရိမင်းကြီးပါသံနာထောင်ကြီးပါဂီယာဘော့အနေထားအော်တိုဂီယာအင်ဂျင်ဘွားကြီးတဲ့ကားဆိုဒီလို80လောက်မောင်းမှာဖြစ်ပါတယ်ဒါဆိုရင်တော့ဂီယာအစုံစီစတဲ့ပြင်ကောင်းမကောင်းကိုတိနိုင်ပြီဖြစ်ပါတယ်နောက်ဆုံးချက်တော့ကာညာနာမှာကိုရေမတ်ပေါ်နေတာအမှန်မှန်ကားမျိုးစားမော်ဒယ်ဒီမှမှဆက်ရမှာဖြစ်ပါတယ်ဒီတဲ့ပူပြီးတည်ကြခြင်းတော့ခိုင်မာတဲ့နေရာမှာစာချုပ်ချုပ်ရမှာမယ်အင်းတို့ရုံးမှာစရွှေချိုးတဲ့ပုံစံတက်ပုံကြပါပြီလို့ရှိရင်ကားနဲ့ရင်းမိတဲ့ဒီဘလောက်ဆိုရင်ကားတစ်စီးကိုကောင်းမွန်လို့အရေးချက်သွားရောင်းနေမှဖြစ်ပါလေဒီချက်တွေကတော့သူပေါင်းအချက်ပေါင်း၈ချက်ကိုကောင်းမွန်စွာလေ့လာပြီးတော့ဝယ်မယ်ဆိုရင်တော့ကားကောင်းတစ်စီးကိုရနိုင်မှဖြစ်တဲ့ကြောင့်ဖော်ပြလိုက်ပါတယ်